လုံးပဲမင်္ဂလာပါရှင်။ Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့တော်လည်ရေးဖိနေနေမှုနဲ့စက်ကောင်စီကိုအနာပေးမှုတွေကတိုင်းပြည်နဲ့ပြည်သူအတွက်နောင်တရစရာတွေဖြစ်လာနိုင်တယ်ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တော်လည်ရေးမှာအချိန်မဆွဲဘူး၊သွေးမကွဲဘူး၊ရန်သူကိုအနာမပေးဘူးဆိုတဲ့စကားရက်တရားပြည်သူတွေကြားနေကြစကားလုံးတွေဖြစ်ပါတယ်။ဒါပေမဲ့အိန္ဒိချင်းအရာကြီးတရုတ်နိုင်ငံရဲ့ပါဝင်ဆွတ်ဖတ်မှုကြောင့်အာဏာသိမ်းစကောင်စီဟာကောင်းစွာအနားရသွားတာမျိုးမဟုတ်သည့်တိုင်အသက်ရှူခွင့်ရသွားတယ်လို့ဆိုနိုင်ပါတယ်။ကိုကန့်ထက် MNDA တအောင်တက် DNL နဲ့ရခိုင်တပ်တော်ရေးတို့ပါဝင်တဲ့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့ရဲ့2029စစ်စင်ရေးကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာအလူးလဲခံခဲ့ရတဲ့အကြမ်းဖက်ဆဲအုပ်စုဟာနိုင်ငံနဲ့စစ်မျက်နှာဖွင့်ထားရတာပါ။ဒါပေမဲ့တရုတ်ကအတင်းကျပ်ဖိအားပေးခဲ့တဲ့ဟိုင်ကင်သဘောတူညီချက်ကြောင့်ရှမ်းမြောက်ဒေသမှာတိုက်ပွဲတွေရပ်သွားခဲ့ပါတယ်။မြောက်ပိုင်းသုံးဘွဲ့ထဲမှာ AA ကရခိုင်ဒေသတွင်အပြင်းထန်ဆက်တိုက်နေပေမဲ့ကိုကန့်တပ် MNDA နဲ့တအောက်တပ် DNL တို့အနေနဲ့ရှမ်းမြောက်ဒေသမှာထိုးစစ်တွေရပ်တန့်လိုက်မှုအောင်စစ်ကောင်စီကိုအသက်ရှူချောင်းစေခဲ့ပါတယ်။2029စစ်စေရေးကာလတွင်ရှမ်းမြောက်ဒေသကအရေးပါတဲ့မြို့များစွာကိုမြောက်ပိုင်းညီနောင်သုံးဘွဲ့နဲ့မဟာမိတ်တွေကသိမ်းယူနိုင်ခဲ့ပြီးစစ်ကောင်စီရဲ့တရင်21ရင်းနဲ့အင်းအား1000နီးပါးပြုံးတည်သွားခဲ့ပါတယ်။ညီနောင်မဟာမိတ်တွေဟာတန်ချက်ကာကတင့်ကဟောင်းဝင်းစာမြောက်တေစားတယ်။လက်နက်ခဲယံပေါင်းတပုံးတပင်ကိုစစ်ကောင်စီထံကနေသိမ်းပိုင်နိုင်ခဲ့ပါတယ်။ဒီလိုအခြေအနေကောင်းတွေအများကြီးဖန်တီးထားနိုင်ပြီးရန်သူအလဲလဲကွဲကွဲဖြစ်နေချိန်မှာအနာပေးလိုက်ရတာဟာတရုတ်နိုင်ငံရဲ့အတင်းကျပ်ဖိအားပေးမှုတွေကြောင့်ပဲဖြစ်ပါတယ်။ရှမ်းမြောက်မှာတိုက်ပွဲတွေရအောင်၃ချိန်တိုင်းတိုင်းဂျောင်းဝင်ဖြေရှင်ဖိအားပေးခဲ့တဲ့တရုတ်နိုင်ငံကိုစစ်ကောင်းဆောင်မင်းအောင်လှိုင်ကတရုတ်နှစ်သက်ကိုပွဲတော်မှာဝင်းတာအားရနဲ့ကျေးဇူးတင်စကားဆိုခဲ့ပါတယ်။အကြမ်းဖက်ကောင်းဆောင်ကသူ့အနေနဲ့တရုတ်မကြိုက်တဲ့အွန်လိုင်းငွေလိမ်ကိုင်းတွေကိုဖြေရှင်နေပါတယ်။တရုတ်တနိုင်ငံရဲ့မူဝါဒကိုထောက်ခံပါတယ်။မြန်မာနိုင်ငံတည်ငြိမ်ရေးရဲ့အတွက်လည်းကူညီပါအောင်လို့ပြောခဲ့ပါတယ်။အဘယ်ဖြစ်ဖြစ်တရုတ်နိုင်ငံကြောင်းအာဏာသိမ်းစစ်အုပ်စုသက်ဆိုးရှိနေတယ်ဆိုတာကတော့ညင်းလို့မရတဲ့အချက်ပါပဲ။ရှမ်းမြောက်မှာအနာရသွားတဲ့စစ်ကောင်စီကပြုံးတီးထားတဲ့သူ့ရဲ့တပ်ရင်းအားကိုပြန်လည်ဖြစ်တင်းမှုလှုံ့ဆော်နေပါတယ်။တတိုင်းပြည်လုံးကိုစစ်ကြောနဲ့နေစေမယ်။စစ်မှုမထမ်းမနေရဥပဒေကိုစတင်အကောင့်ထဲပေါ်နေပြီးတကြံယုံပိရတဲ့နောက်ပိုင်းတလောက်ကိုလူ9000နှုန်းနဲ့ပြည်သူတွေကိုစစ်တပ်ထဲခေါ်သွင်းမယ်လို့ထုတ်ဖော်ပြောဆိုထားတာပါ။စစ်မှုထမ်းဖို့စင်ခေါ်မှုတွေရောက်မလာသေးခင်လက်ရှိချိန်မှာတော့လူတွေကိုပေါ်တာဆွဲတာတွေလုပ်နေပါပြီ။လူငယ်တွေစာမလာတဲ့မကြဘဲပျောက်သွားတဲ့တဲ့တွေလည်းမကြခဏကြာနေရပါတယ်။စည်ရီရှုံးနေမှုတွေကြုံနေရတဲ့ရခိုင်ဒေသမှာလည်းစစ်ကောင်စီကစပေးဒုက္ခတဲ့စခန်းတွေစီသွားပြီးစစ်သားစုဆောင်မှုတွေလုပ်နေပါတယ်။ဒါအပြင်အင်းအားစုဆောင်ရေးအတွက်ရန်ကုန်ကနေရခိုင်ကိုပြန်လာတဲ့လူငယ်တွေကိုလေးစိတ်မှဆောင်ဖမ်းနေဆိုတဲ့တဲ့တွေကလည်းဒီအပိုင်းမှာဆက်တိုက်ကြာနေရတာပါ။အလူးလက်ခံခဲ့ရတဲ့ရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေကနေအနားရသွားခဲ့တဲ့စစ်ကောင်စီဟာအခုမြန်မာနိုင်ငံလယ်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေထိန်းချုပ်သိမ်းပိုက်ထားနိုင်ခဲ့တယ်။စကိုင်းတိုင်းကောလင်းမြို့ကိုအင်အားလုံးရင်းနဲ့ပြန်လည်ထိုးစစ်ဆင်သိမ်းပိုက်ခဲ့ပါတယ်။ဖေဖော်ဝါရီလ1ရက်နေ့ကစလို့ကောလင်းမြို့ကိုလေကြောင်းနဲ့လက်နက်ကြီးတွေအသုံးပြုတိုက်ခိုက်ခဲ့ပြီးအင်အားထောင်ချီအသုံးပြုကထိုးစစ်ဆင်ခဲ့တာပါ။မြို့ထဲကပြည်သူပိုင်းပစ္စည်းတွေကိုမီးရှို့ဒေသခံတွေကိုဖန်စီတပြက်မှုတွေလုပ်ခဲ့တယ်။စေုပ်စုဟာဖေဖော်ဝါရီလ14ရက်မှာကောလင်းတမျိုးလုံးကိုပြန်လည်ထိန်းချုပ်ခဲ့ပါတယ်။ဒါကူတီချင်းအဖြစ်ရှမ်းမြောက်စစ်ပွဲတွေရပ်တန့်သွားတဲ့အချိန်မှာစစ်ကောင်စီဟာတပ်ရှူပေါက်ရရှိသွားပြီးသူ့ကိုဒုက္ခပေးတယ်။မြန်မာပြည်လဲပိုင်းစကိုင်းမကွေးဒေသတွေကိုအင်းနဲ့အားနဲ့ထိုးစစ်ဆင်လာတာကိုတွေ့ရပါတယ်။လက်ရှိစစ်ကောင်စီကကောလင်းမြို့ကိုပြန်သိမ်းပြီးမကြမီမှာပဲရွှေပြည်မြို့ကိုဆက်လက်ထိုးစစ်ဆင်လာလို့ပြည်သူ့ကာကွယ်ရေးတပ်တွေကပြန်လည်ခုခံကာကွယ်နေတယ်လို့သတင်းများကဆိုပါတယ်။လက်ရှိမှာတော့ကိုကန်တက် MNDA ကရှမ်းမြောက်ကိုကန်ထူးဒေသတမစစ်ပြီးပြန်လဲတိဆောက်ရေးလုပ်ငန်းတွေလှုပ်ဆောင်နေပြီးပညာရှင်တွေနဲ့လုံသားမြောင်များခေါ်ယူနေတာတွေ့ရပါတယ်။ရှမ်းမြောက်ဒေသကနမ်ခန်းနဲ့နမ်ဒူးမြို့တွေမှာဆိုရင်လည်းတအောင်တက် DNL ရဲ့အုတ်ထုတ်မှုတွေစတင်တက်ဝင်နေပြီးအခြားမြို့ရွာတွေမှာလည်းအုတ်ထုတ်ရေးနဲ့ပြန်လဲထူထောင်ရေးလုပ်ဖို့စိုင်းပြင်းနေပါတယ်။ဒါပေမဲ့ဒီလိုအုတ်ထုတ်ရေးနဲ့ပြန်လဲထူထောင်ရေးလုပ်ငန်းတွေလုပ်နေပေမဲ့ဒီနယ်မြေတွေရဲ့ငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးမှုတွေအတွက်ဘလောက်ထိအားမခံချက်ရှိမလဲလို့မေးရင်ဖြေစရာအဖြစ်ရှိမယ်မထင်ပါဘူး။ကောက်ကျစ်ဆင်းလဲပြီးတတိုင်းပြည်လုံးရဲ့ရေမြေလေအားလုံးကိုလက်မလွတ်လို့တဲ့မင်းအောင်လှိုင်ရဲ့စက်တက်ကိုအခွင့်ရေးရတော့အမြင့်မပြတ်လိုက်နိုင်ရင်တော့အားမတန်လို့မန်လျှော့ထားရတဲ့ကြားဆင်းလဲလို့သူပြန်အင်အားပြေလာချိန်မှာတော့အားလုံးဟာဒီထက်ပိုပြီးပျက်စီးရာပျက်စီးချောင်းဖြစ်တော်မှာပါ။
စကောင်စီကိုဆက်လက်ရှင်းသင်ခွင့်ပေးထားမယ်ဆိုရင်အခုငြိမ်းချမ်းနေပါတယ်ဆိုတဲ့ဒေတာတွေကိုတချိန်မဟုတ်တစ်ချိန်ပြန်လာတိုက်မှာတေးကြပါပဲအဲ့ဒီအခါကျရင်လက်ရှိကျိုးစားတိစောက်ထားတာတွေဟာအဟောတိကံဖြစ်လို့သွားမှာပါတော်လိုင်းတပ်ဖွဲ့ရင်းနေနဲ့မြို့တွေတည်ယူနိုင်ရင်တော့အဲ့ဒီဒေတာတွေကနေအဲ့ဒီဒေတာတွေကအေးချမ်းမှာမဟုတ်ပါဘူးဒီဒေတာတွေကိုလေးချောင်းတိုက်ခိုက်မှုတွေလုပ်
ပြင်ပဖိအားကြောင့်စစ်ပွဲအချိန်ရပြီးစစ်ကောင်စီကိုအချိန်ပေးခဲ့ရမှုရဲ့နောက်ပိုင်းဖြစ်လာနိုင်ခြေတွေကိုအထူးစိုးရိမ်နေပါတယ်။ညီနောင်သုံးဘွဲဟာ2029ဆက်စင်ရေးစတင်ချိန်မှာကြားဖြတ်အွန်လိုင်းငွေလိန်ကိုင်းနှိမ်နှင်းရင်းနဲ့အတူဆက်အာနာရှင်စနစ်အမြင့်ဖြတ်ရေးလှုပ်ဆောင်မယ်လို့ကြေညာထားခဲ့တာပါ။ဒီအတွက်ပြည်သူတွေအားလုံးကဝိုင်းဝန်းကြိုဆိုထောက်ခံခဲ့တယ်လို့ညီနောင်မဟာမိတ်တွေကလည်းပြည်သူနဲ့အတူရှောက်လန်းသွားမယ်လို့အကြိမ်ကြိမ်ကတိပြုထားတာဖြစ်ပါတယ်။လက်ရှိအချိန်တွေမှာတော့နှစ်ကာလထောင်ချီရှိပြီဖြစ်တဲ့နိုင်ငံဆက်ဆံရေးရလဲတရုတ်နှစ်ကူကာလတွင်တရုတ်နယ်စပ်တစ်လျှောက်တနက်တန်းမထွက်ပင်အီအီချမ်းချမ်းရှိစေဖို့တတိထားမှုတွေကတော့လိုအပ်ပါလိမ့်မယ်။ဒါပေမဲ့နှစ်ကူကာလလုံးမြန်မာပြည်သူတို့ရဲ့အလိုအဆုံးဆန္ဒကိုပြောပါဆိုရင်တော့အဆုံးသက်တိုက်ပွဲတနည်းအားဖြင့်ဆက်အနာရှင်ပြည်သက်ခြုံငင်းရေးတိုက်ပွဲပြန်လည်ဆင်နွှဲဖို့မျှော်လင့်နေကြတယ်ဆိုတာပါပဲ။ညီနောင်သုံးဘွဲကလည်းဒီနေ့အတွင်းမြမပြည်သူတွေလိုလာတဲ့ဆက်အာနာရှင်စတဲ့အမြင့်ဖြတ်ရေးပြီးမြောက်နိုင်မယ်လို့ကြေညာထားတာကြောင့်ပြီးမတော်လည်းအရာစုများနဲ့အတူလက်တွဲပြီးအချိန်မဖြစ်နှွဲစေတော့အနာပေးခြင်းလုံးဝမရှိသည့်တိုက်ခိုက်ခြင်းမျိုးဖြင့်စက်ကောင်စီကိုအဆုံးထိချိန်မုံဖို့ပြည်သူများကမျှော်လင့်နေကြပြီပဲဖြစ်ပါတယ်မြမຫນွေဦးအာနာရှင်တော်လည်းရေးမှာတက်ဦးလို့ဆိုနိုင်တဲ့ NUG အစိုးရရဲ့ဥဆောင်ပံမှုမှုအပိုင်းကလည်းတော်လရင်အတက်ကြောင့်ကိုဥတီစေတာကြောင့် NUG ဆိုရနေနဲ့တိုင်းသားတော်လရင်တပ်ဖွဲ့တွေကြောင့်ဘ ிய ူဟာမြောက်တဲ့ဆက်ဆံရေးအချင်းချင်းကြားနားလည်သဘောတူညီမှုယုံကြည်မှုနဲ့အချိန်တိုင်းပူးပေါင်းလှုပ်ဆောင်မှုတွေကိုနှောင့်နှေးစေမှုမရှိဘဲအစွမ်းကုန်စူးစမ်းဆောင်ရွက်ရမယ်အချိန်ကိုကြားရောက်လို့နေပါပြီအထူးသဖြင့်မေအောင်လိုင်းစစ်တပ်ဟာနိုင်ငံရဲ့ရေးမြစ်အလုံးကိုအလွယ်တကူယူငင်သုံးဆွဲနိုင်တယ်လို့လူရငွေကြေးရလက်နေရတွေကိုအချင်းတို့အတွင်းပြန်လဲဖြည့်တင်းနိုင်တာကြောင့်လက်ရှိရာချိနေနေပြီဖြစ်တဲ့စစ်တပ်ကိုအချင်းပေးနေခြင်းဟာဆရာနာရှင်အမြင့်ပြတ်ချိန်မုံရေးအချင်းကြာလာတာနဲ့မြပြည်သူတွေအတွက်တောင်ပေါ်ပြည်မှာတော်လည်ရေးအေအားစုတွေအတွက်တိုင်းပြည်အတွက်နောင်တရစရာတွေဖြစ်လာနိုင်နေဆိုတာသတိချက်တင်ပါကြောင်းအမနာရန်တင်ပြလိုက်ရပါတယ်ဆလပီရန်ကုန်တိုင်းအတွင်းရှိဆိုင်ကယ်ကယ်ရီသမားများကိုပြည်သူလုံခြုံရေးဖွဲ့များဖြင့်စစ်ကောင်စီကဖိအားပေးဖွဲ့စည်းပေးပြီးမတင်ငါသောလှုပ်ရှားမှုမှန်သမျှစစ်တပ်နှင့်ရဲထံသို့တရင်ပေးရန်စီယုံဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းအတွင်းရှိဆိုင်ကယ်ကယ်ရီသမားများကိုပြည်သူလုံခြုံရေးဖွဲ့များဖြင့်စစ်ကောင်စီကဖွဲ့စည်းလိုက်ပြီးမတင်ငါသောလှုပ်ရှားမှုမှန်သမျှကိုစစ်တပ်နှင့်ရဲများထံသို့တရင်ပေးရန်စီယုံထားကြောင်းတရင်ရင်းပြကပြောဆိုသည်2024ခုနှစ်ဇန်နဝါရီလမှစပြီးရန်ကုန်တိုင်းတွင်းရှိမြို့နယ်များတွင်စစ်တပ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနနှင့်ရက်ွက်အုပ်ချုပ်ရေးဖွဲ့များကဆိုင်ကယ်ကယ်ရီသမားများကိုစင်ခေါ်ခဲ့ကြောင်းရန်ကုန်မြို့တွင်ဆိုင်ကယ်စီးနှင်းခွင့်မရှိတဲ့ကဲ့သို့ကယ်ရီလည်းဆွဲခွင့်မရှိကြောင်းတို့ရရင်ဆိုင်ကယ်ကယ်ရီသမားများအတွက်အထူးခွင့်ပြုချက်ဖြင့်ကယ်ရီများဆွဲခွင့်ပေးမည်ဖြစ်ကြောင်းဆိုင်ကယ်ကယ်ရီသမားများသည့်ပြည်သူ့လုံခြုံရေးဖွဲ့များဖြင့်ဖွဲ့စည်းရမည်ဖြစ်ပြီးမတင်ငါသောလှုပ်ရှားမှုမှန်သမျှကိုစစ်တပ်နှင့်ရဲဘာဝင်တာဝန်ရှိသူများထံချက်ချင်းကြောင်းကြားရမည်ဖြစ်ကြောင်းသိရှိရသည်မြို့ပေါ်ကဆိုင်ကယ်ကယ်ရီသမားတွေကိုထွေရုံရုံနဲ့တက်ဆိုင်ရာရက်ွက်ရုံတွေမှာစစ်တပ်ကမင်းတို့ဆိုင်ကယ်တွေကိုတရားဝင်လိုင်စင်လုပ်ပေးမယ်မဖမ်းဘူးကားတို့ကိုမသိငါတဲ့သူမှန်သမျှတရင်ပေးရမယ်ပြည်သူလုံခြုံရေးအဖွဲ့ဖွဲ့ပေးမယ်ဆိုပြီးစီယုံပြောဆိုမှုတွေရှိနေပါတယ်တနည်းအားဖြင့်ပြည်သူစစ်ဖွဲ့ဖို့တစ်ဖက်လှည့်နေစီယုံနေတယ်လို့ပရိဒါအသိနေတဲ့ကိုလည်းသူတို့လူတွေထဲနေတယ်ဟုရန်ကုန်တရင်ရင်မြကပြောဆိုသည်လက်တလောတာကိတာတင်ငန်ကျွန်းလိုင်သာယာတောင်တကုံရှေ့တကုံပါဝင်မြို့နယ်များရှိဆိုင်ကယ်ကယ်ရီသမားများကိုပြည်သူလုံခြုံရေးအဖွဲ့များဖြင့်စစ်ကောင်စီကဖွဲ့စည်းပေးပြီးဖြစ်ကြောင်းသိရှိရသည်အပိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်